ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဖုံဖုံတို့ပြည်သူတွေပြုံးနိုင်နေပြီးပေးစားလိုက်ရသည့်များထိုက်တန်လာပါပြီတဲ့ဝန်တဆရာသတင်းကောင်းများပြောပြပါပြီ။ຫນွေဦးဆရာတို့မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အားလုံးပဲမင်္ဂလာပါ။ဘုံတို့ပြည်သူတွေအခုပြုံးနိုင်နေပြီတော့နော်။တော်တော်လေးပြုံးနိုင်နေပြီ။ဘုံဘုံတို့ပြည်သူတွေတတိရှိရတာနဲ့ထိုက်တန်နေပြီ။တကယ်ပေးဆက်ရတာနဲ့ထိုက်တန်နေပြီ။စွန့်လွန်အနေနာခံရတာနဲ့ထိုက်တန်နေပြီ။အခု2023ဒီကနေ့နိုဝင်ဘာလ1ရက်နေ့နော်။မြို့တော်လေး3နှစ်ပြည့်ဖို့အတွက်3လပဲလိုတော့တယ်။အဲ့ဒီ3လကုန်ကန်ဒီအချိန်မှာပဲဘုံတို့ပြည်သူတွေရဲ့စ조사အာထုံမှုစွန့်လွတ်အနေတာခံမှုပေးဆက်မှုတွေဟာတကယ်ပဲထိုက်တန်စွာရရှိလာခဲ့ပြီဒီကနေ့ဒီရက်ဒီဆိုရင်ဒါဘုံတို့ပြည်သူတွေအတွက်တကယ်စပယ်ရှယ်သတင်းကောင်းနေကြီးပဲနေ့စဉ်နေ့တိုင်းမြင်နေတွေ့နေကြားနေရတယ်ပေါ့နော်ဘုံဘုံတို့လည်းပဲဒီလိုတရင်ကောင်းတွေကြားရတော့ပြည်သူလူထုကိုပြန်လည်ပြောပြရတာအင်မတန်မှခွန်အားလည်းရှိတယ်လို့ဝမ်းလည်းဝမ်းသာတယ်ပေါ့နော အဲ့တော့ဘုံဘုံတို့ပထမဦးဆုံးအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းနတ်ခမ်းမြို့အဝင်ကစစ်ခွေးတွေရဲ့ဂိတ်ကိုတဲ့ PNL ကဝင်ရောက်တိုက်ခိုက်တာစစ်ခွေးတွေအကုန်လုံးထွက်ပြေးကုန်ကြတယ်နော်1948ခုနှစ်လွတ်လပ်ရပြီနေတဲ့ကသူကြုံမခံရအောင်ဆိုပြီးတော့မြန်မာနိုင်ငံမှာရှိတဲ့စစ်တပ်ကြီးကိုအစ်စရေးကကူညီပံ့ပိုးပေးခဲ့တယ်ယူကရိန်းရုရှားကူညီပံ့ပိုးပေးခဲ့တယ်အစ်စရေးတို့ယူကရိန်းတို့ရုရှားတို့ရဲ့ကူညီပံ့ပိုးမှုကြောင့်အခုမင်းအောင်လှိုင်စစ်တပ်ကြီးဟာနေချင်းညချင်းသလိုပဲအရှင်မွေးတော့ချမ်းသာတာပေါ့နော်အရှင်မွေးတော့ချမ်းသာတာပေါ့အေးအဲ့ဒီနှစ်ပေါင်း90ကျော်ဆိုတဲ့ Surrender Army ဆိုတဲ့ဂုံတိတ်ခါကြီးကိုတော့မှအခုမထိန်ကြတော့ဘူးစခန်းဒီမှာထပ်ပြေးကုန်ကြတယ်တပ်ရင်းကြီးတွေလက်နက်ချပြီးအညံ့ခံကုန်ကြတယ်နော်ဒါကြောင့်အခုမြောက်ပိုင်းမှာဆိုရင်စစ်ခွေးတွေကိုတိုက်เสียရအောင်မလို့ဘူးစစ်ခွေးတွေစခန်းတွေထားခဲ့ပြီးတော့ထွက်ပြေးကုန်ကြတယ်တရင်ကြီးတွေလိုက်လက်နဲ့ချပြီးအညံ့ခံကုန်ကြတယ်ဟဲ့ຫນွေဦးတော်လည်းကြီးကတကယ်ကိုပြီးပြီးပြင်းပြင်းပဲရုံလုံးပေါ်ထွက်လာခဲ့တယ်ပေါ့နော်ခုမြင်ရတွေ့ရတာအင်မတန်မှစိတ်ချမ်းသာစရာကောင်းတယ်ပေါ့နောက်တစ်ခုကအခုမြောက်ပိုင်းမဟာမိတ်တွေကမဲအောင်လာရဲ့တကယ်အထုထုတန်ကြကာက6စီးကိုတောင်မှသိစီရမိခဲ့တယ်5စီးကတော့ပြက်စီးသွားတယ်2စီးကတော့အကောင်တိုင်းကျန်တယ်အဲ့တော့အဲ့ဒီအကောင်တိုင်းကျန်တဲ့2စီးနဲ့မြောက်ပိုင်းမဟာမိတ်တွေကရှေ့တန်းမှာအသုံးပြုလို့ရတာပေါ့အဲ့တော့ဘုံတို့တိုင်းရင်းသားလက်နက်ကင်ဒီ PDF ဒီတင့်ကားပိုင်သွားပြီနော်တင့်ကားပိုင်သွားပြီရန်သူလက်နက်ကိုလက်နက်ငကြင်းစီနဲ့ငကြင်းပြန်ကြောရမယ်နော်တင်ကား6စီး
ရရှိခဲ့တဲ့၅ဇီးကပျက်စီးသွားတဲ့ဓဇီးကအကောင်းတိုင်းကျန်တဲ့အဲ့ဒီဓဇီးနဲ့ပဲအခုစစ်ခွေးတွေကိုရန်သူလက်နဲ့ကိုယ်လက်နဲ့ပြန်ပြီးတော့ငကြင်းစီနဲ့ငကြင်းကြော်ပေးရမှာပေါ့ဗျာ။နောက်ပွားလုံးမျိုးနဲ့ကာမိုင်းဒေတာရှိစစ်ခွေးတွေရဲ့ခလာရတစ်လီတုံတရင်တရင်လုံးကိုတဲ့ဝင်တိုက်တာ တင်းတင်းလုံးများလက်နဲ့ချပြီးတော့အလင်းဝင်နေတဲ့နော်ဒါကာမိုင်းဒေတာမှာရှိတဲ့ခလာရတစ်လီတုံးလက်နဲ့ချပြီးတော့ကိုအလင်းဝင်နေလက်နဲ့ခဲမီးကြောက်နေဆိုတာကာအစီဘဏ္ဍစီတမှာမသိဘူးအဲ့ဟိပဲဒါကြောင့်ရန်သူလက်နဲ့ကိုလက်နဲ့ငကြင်းစီနဲ့ငကြင်းကျော်ရမယ်အခု6ရက်အတွင်းမှာကို တစ်တုံညာနှစ်ခွန်မြောက်ပိုင်းမာမိတ်တွေရဲ့စစ်စင်ကြီးမှာလက်နက်ချအညက်ခံတဲ့စက်ခန်းနေတက်ရင်းနေယာနဲ့ချီရှိသွားပြီယာနဲ့ချီရှိသွားပြီတင့်ကား6စီးနောက်စစ်ခွေးမသာပေါင်းယာနဲ့ချီတယ်ဗျရေတွက်လို့တော့အလင်းဝင်လာတော့မှယာနဲ့ချီရှိတယ်မသာတွေကယာနဲ့ချီရှိတယ်လက်နက်ခဲမီးကြောက်တွေဆိုရင်ကားစီးဗနစီးတက်မှမသိတော့ဘူး အခုလို့စရင်မှတ်တဲ့သူတော်မှမမှတ်နိုင်တော့အောင်အမှန်တမ်းများပြားတယ်။ဒါကြီးပဲ။ပြီးတော့စက္ကန်းကလည်းတက်ရ။နော်စက္ကန်းပေါင်းတက်ရ။စက္ကန်းပေါင်းတက်ရ။အဲ့တော့မင်းအောင်လိုက်စက်တက်ကတော့ဟိုဘုံကတိမှာအလူကြီးပေးတယ်လို့ပဲဗောနော။ဘုံကတိမှာအလူကြီးပေးတယ်လို့ပဲ။ပေးအောင်လိုက်တော့ကုန်ပြီဗောနော။စက္ကန်းပေါင်းတက်ရတော့ အားကြောင့်စစ်ခွေးတွေစကန်းတွေကိုထားခဲ့ပြီးတော့เนาะ290ကျော်ရဲ့တိတ်ခါတွေကိုမထိမ့်မဲနဲ့ထွက်ပြေးတာတွေအော်တယင်းကြီးတစ်ခုလုံးလက်နက်ကြအညက်ခံပြီးအလင်းဝင်တာတွေတော်တော်လေးများလာတယ်ဗောနော်နောက်ကြောင်မဲရဲစကန်းဆိုရင်တဲ့သာသနာအလံကြီးကိုလွှင့်ပြီးတော့ထွက်ပြေးတယ်เนาะ ကြောင်မဲကရေစကန်တစ်တုံညာနှစ်ကိုမာမိတ်တွေကိုကြောက်လို့သာသနာအလံကြီးလွှင့်ပြီးတော့ထွက်ပြေးတယ်အမှန်ဆိုရင်အလံဖြူထောင်ရမှာမဟုတ်ဘူးလားအလံဖြူရဲ့သင်္ကေတကလက်နက်ချပါတဲ့အညက်ခံပါတယ်လို့အလင်းဝင်ပါတယ်လို့အလံဖြူရဲ့သင်္ကေတတွေနောက်စစ်ပွဲမှာအလံဖြူပဲသုံးရပါလေအခုတော့စစ်ပွဲမှာအလံဖြူမသုံးဘဲနဲ့ပါတယ် အလံဖြူနဲ့သာသနာအလံနဲ့မှားပြီးတော့သာသနာအလံကြီးထောင်ပြီးတော့ကြောက်မွဲရဲစကန်ကထွက်ပြေးတယ်နော်သာသနာအလံကြီးထောင်ပြီးတော့ကြောက်မွဲစကန်ကအဲကြောင့်စကွေးကြောက်တာလည်းနှစ်ယောက်မရှိနော်ကျွန်ကြောက်တယ်ပေါ့ကျွန်ကြောက်တယ်ကျွန်လည်းခံကျင်သေးတယ်ပေမာလည်းကြောက်သေးတယ်နော်အနာခံတော့လည်းအတူတူအသာဆန်တော့လည်းအတူတူ အဲ့လိုမဟုတ်ဘူးသူတို့ကအသာခံအသာဆန်ရရင်သာအတူတူဆန်ကျင်ကြတာစစ်ကိုတွေကအနာရောမခံကျင်ကြဘူးအခုပြေးကုန်ကြပြီလေနော်ပြေးကုန်ကြပြီနောက်တစ်ခုကတစ်တုံညာနှစ်ကိုမြောက်ပိုင်းမဟာမိတ်တွေကနောင်ချိုမြို့နှစ်ဂုတ်ထိတ်တရားကို သိမ့်ပိုင်နိုင်ခဲ့ပြီဂုတ်တွင်တရာပေါ့နောင်ချိုမြို့နှစ်ဂုတ်တွင်တရာကိုလည်းသိမ့်ပိုင်နိုင်ခဲ့ပြီနောင်ချိုနဲ့ပြိုးလွင်ကနီးနီးပဲကျန်တော့လေဘေးရောက်လိုက်စက်တက်ကမြောက်ပိုင်းမဟာမိတ်တွေပြိုးလွင်ကိုလာသိမ့်ပါဆိုလို့ခန့်တကြီးကြီးတွေတိစောက်ထားတယ်အဲ့ဒါကရောခံပါလားခံပါလားအခုမြောက်ပိုင်းမဟာမိတ်တွေကရှမ်းပြည်နယ်မြောက်ပိုင်းတစ်ပိုင်းလို့ရှမ်းပြည်နယ်အရှေ့ပိုင်းတစ်
ကိုကမြို့ကိုလည်းပဲစစ်အုပ်ချုပ်ရေးကျင်းညာပြီးတော့တိမ့်ပိုက်ထားတယ်။ရှမ်းပြည်နယ်အရှိပိုင်းတစ်ပိုင်းလုံးလည်းပဲမြောက်ပိုင်းမှာရေးတိမ့်ပြီးသွားပြီ။ရှမ်းပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးကိုလည်းတိမ့်ပြီးသွားပြီ။ဟုတ်။အခုကိုအိုင်နဲ့အေးကလည်းပဲကရှိမင်းနယ်ကိုတိမ့်နေပြီ။စကိုင်းတိုင်းကိုတိမ့်နေပြီ။နော်။မဲအောင်လိုင်းကမန္တလေးနဲ့ပြည်ဦးလွယ်ပဲကျန်တော့တယ်။
Ari mandalin ni biung lu yang alai be. Tetapi ni aku ni kau mewah ini mah mesti kah. Macam ini ya bayi tu aku yau lah ramah. No, macam ini ya bayi tu aku yau lah ramah. Ayo aku tetapi ni aku sesuai mah mesti dia pergi kah. Beti yau ni bi leh soye. Nau cium ti aku yau ni bi. Nau cium ni kau tu ni aku leh. Tapi bayi tanah bi. Biar ulu ni mandalin be jenol. Biar ulu ni mandalin dah tapi bi tuai. Ni bi tu be jenol mah. No. เจ้าอุลุเนี่ยมันจะเลี้ยวได้ไม่ด้วยกูมีอะไรเนี่ยบีโรไปเจ้าหน้ามาวะเนาะไอ้เราแลมยาอาลงเนี่ยบีโรดูสุดเลยสักก้าฮะที่ตรงละด้วยมาอาลงปีด้วยไหนเนี่ยแลมยาอาลงเนี่ยบีโรดูที่ตรงละด้วยมาอาลงปีด้วยไหนพอเราเหนื่อยตัวเลยจีก้าแลมยาหน้าท้องหน้าเสียเลยมาอาลงปีสองด้วยไหนเนี่ยวะเนาะอาลงปีสองด้วยไหนแล้วรู้กูก้า สกายนั้นที่ใจมิวมาเนาะสกายนั้นที่ใจมิวเนี่ยมาจะใครจะมาดูอีนี่เดี๋ยวถ้าแข่งปีดีอันยากะกูติดตรงนี้เนี่ยก็เสียงยิ่งกูเสียงวันนี้บีเดี๋ยวตรงนี้เนี่ยก็เสียงยิ่งอะกูเบรดี้ยาวตัวไปเลยส่วนฉันไม่ได้ยาวไปเสียงไปหนึ่งหัวกูอันยาดีตากูไปยาวหนึ่งอันยาดีตาสุดละสกายนั้นมาคุยได้มาดูได้กูเบื่อละ กูติดตรงนี้เนี่ยก็เสียงยังไงฉันไม่ได้ยาวไปเนี่ยมาหูฉันไม่ได้เสียงไปเนี่ยมาหูก็เชื่อบีเนี่ยมาเลยสานี่บีโอ้สกายได้มาเลยสานี่กูที่ใจมาเอเนี่ยบีดีอะไรกันติดตรงนี้เนี่ยก็เสียงยังไงก็สานี่จ้าบีไอ้รอติดตรงนี้เนี่ยก็เสียงยังไงก็เชื่อบีเนี่ยสกายได้ เราเชื่อมีเนี่ยมียาวไปเชื่อมีเนี่ยเชื่อไปกองรู้กูปัตติเนี่ยบีบอโน่แล้วมีอาลุงเนี่ยบีบอตู้สุดเลยได้ไหมมาจากเนี่ยบีบอมาล้านสองจ้าไหมสองจ้าไหมบอโน่แล้วเราก็ไงไงยังมาได้ใส่ในสุรามาชิวเลยที่เด็ดตรงเนี่ยเนี่ยคงเนี่ยเช่าเลยฮะเป็นเราที่กูจีมาได้เลยสุดกบ้าจีกูลองโดนโน้ตัวเลยกบ้าจีกูลองย้ายขัดไว้ อะไรก็บ้านนี้ต้องดีเปล่าไม่ได้สวยอเมริกาเนี่ยต้องดีเปล่าไหมอเมริกาอีกูพวกนู้นบีดูเลยซีวายดังกันไปสูบด้วยอเมริกันเป็นดีบีดเลยกันนี่เราดูต้องสูเลยอุยอบัตมาการูดูต้องสูเลยเนาะอเมริกาอีสุราไม่เอาอะไรเนี่ยแต่ว่าเจนันเนี่ยทั้งวิลงงานจีดูไปสูบด้วยกูไม่เอาอะไร ดอลลาร์บีเอ็นเอชีบีจานี่ละดิไอเอ็มโอจีก็ยานี่ละถ้าบอกว่าจังกุยเนี่ยยินดีกับยานี่ละอ๋ออันนี้เอ็มโอจีอีกูด้าอุยอบัตมาเกะบีเต็งอเมริกันกันนี่ละซีวายดังกันไปสู่เยอรมันบีโซย์เมย์เอาอะไรดอลลาร์บีเปียดเอาตัวเมย์ก็ไม่เอาอะไรดอลลาร์บีเปียดเอาตัวเมย์นั่นคือก็ พี่ตัวผมเจนี่เดลินซี่เดียเจ้าตัวไหมนั่นคือก็ไม่เอาอะไรกูโป้บินี่เดลันเนี่ยเขามีเจ้ากงเจนี่เจ้าตัวไหมเนาะแต่เจ้าอเมจิโกอเมริกันอุยอบาตมาเกะกันนี่ละบิดเองนึกว่าแต่ก็ไปสู่อะไรเด็ดตัวเจ้าไม่เอาอะไรมาบาริที่ใกล้ตัวไม่ได้สวยแต่ก็ ไม่เอาอะไรที่ไกลมุ่งเน้นหามุ่งส่งชมว่าจีจีไปเราลองจีมาเลยสวยบิลเลียนได้ชีวิตยานี่เลยไม่เอาอะไรดอลลาร์วิ่งวิ่งไปเจ้าตัวไหมเลนซี่เดียเจ้าตัวไหมไม่เอาอะไรกูเต็มมือนี่เลยนั่นคือมีเจ้ากงเจนเปียสี่เดียเจ้าตัวไหมเลนซี่เดียเจ้าตัวไหมสวยไม่เอาอะไรเลนี่เปียบุเอเมดามาคาเคลามะนั่นคือมีเจ้า กงยันพิซซี่เปียดเอาตัวไม่สวยไม่เอาอะไรปีดูเรื่องกูในสัจจันพันนี่เลยแล้วนาจีมีชีวิตเนาะไอ้เลนจีเรียเว็บบุแล้วนาใครมีเจ้ากงยันพิซซี่เรียเว็บบุดอลลาร์ดีเปียดเอาตัวไม่สวยไม่เอาอะไรตัวบีบอแต่เราไม่เอาอะไรด้วยกูอเมจีซีวายดังกันไปสู่ยี่หุ้นขนาดดีเอเมดามะจีมาเลยโซเชียลมูจีที่คุ้มเพียดเลยไม่เอาอะไรด้วยเอเมดามะเน้นหนาเลย ที่ไกลแล้วอเมริกันก็ผ
ဖုန်းတို့ပြီးသူတွေအတွက်သတင်းကြွလက်ဆောင်ပေးလိုက်တာဟာတကယ်အင်မတန်မှကြီးမားတဲ့သတင်းကြွလက်ဆောင်ကြီးပဲအဲ့ဒီအမ်အိုဂျီအီကိုစီးပွားရေးတန်ခတ်ပိတ်ဆို့ရေးယူပေးဖို့အတွက်ဖုန်းတို့ပြီးသူတွေတုံးနဲ့နှီးပါတော့စူးစမ်းလာခဲ့ကြရတာအခုတက်တုံညာနှစ်ခုစစ်ရေးအောင်မြင်လာမှသာလေအမေရိကန်ကလုပ်ပေးတာတကယ်လို့တက်တုံညာနှစ်ခုစစ်ရေးတာမအောင်မြင်သေးဘူးမပေါ်ထွန်းလာသေးဘူးဆို အမေရိကန်ကလည်းအမ်အိုဂျီကိုတန်ခတ်ပိတ်ဆို့ရေးယူပေးဖို့အတွက်လုပ်ပေးမှာမဟုတ်ဘူးလုပ်ပေးမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့နိုင်ငံတကာကကိုကဘုံဘုံတို့ပြည်တွင်းစစ်ကြီးကိုတန်တရားဖြစ်နေတယ်เนาะမရောက်လိုက်နိုင်ပါလားတော်လိုင်းသမားတွေနိုင်ပါလားဆိုပြီးတန်တရားဖြစ်နေတာလीနိုင်ငံတကာက မြန်မာနိုင်ငံကိစ္စကိုစိတ်ဝင်စားတော့ယူကရိန်းနဲ့ရုရှားကိစ္စကိုစိတ်ဝင်စားတယ်အစ္စရေးနဲ့ပါလက်စတိုင်းကိစ္စကိုစိတ်ဝင်စားတယ်အာဖရိကကိစ္စတွေကိုစိတ်ဝင်စားတယ်မြန်မာနိုင်ငံကိစ္စကိုစိတ်ဝင်စားတော့အဲ့တော့မရောက်လိုက်နိုင်ပါလားတော်လိုင်းဘက်တော်သားတွေနိုင်ပါလားဆိုတာနိုင်ငံတကာကကူကသူတို့တန်တရားရှိတယ်တန်တရားရှိတော့သူတို့ရမ်းမလုပ်တော့ရမ်းမလုပ်တော့အခု တက်တုံညာနှစ်ခုမြောက်ပိုင်းမာမိတ်တည်းရဲ့စစ်စေးရဘလောက်ထိကမ္ဘာလောကကြီးကိုရိုက်ခတ်သွားတဲ့ဆိုရင်ဟာဒီပုံစံတိုင်းဆိုမင်းအောင်လိုက်စစ်ရှုံးပြီ။ဟုတ်ကြ။တက်တုံညာနှစ်ခုစစ်စေးလုတ်သွားတာဒီတကယ်ကမ္ဘာရဲ့ဟောလီဝုဒ်ဘောလီဝုဒ်ရုပ်ရှင်စကားကြီးတကားကိုထိုင်ကြည့်နေရတယ်လို့ပဲ။စခန်းပေါင်း100လောက်ကိုချောက်ရက်ထဲနဲ့ဘရော့ဘရော့ဘရော့နဲ့တင်းသွားတာကွာရုပ်ရှင်စကား
ဖိန်းဆန်းဆန်းကိုတက်တုံညာနှစ်ခုကသူတို့ရဲ့စစ်စင်ရေးတွေကိုအချိုးကျကျနဲ့လုပ်ပြသွားနိုင်တာအဲ့တော့ကဘာကြီးကသဘောကျပြီပေါ့အဲ့တော့အမေရိကန်တို့ဗိဒိန်တို့ကနေဒါတို့ကရောမင်းတို့တက်တုံညာနှစ်ခုစစ်စင်ရေးအတွက်ရှာလာဟာအမ်အိုဂျီကိုငါတို့တန်ခတ်ပေးဆိုရေးယူပေးလိုက်တာပဲတကယ်လို့တက်တုံညာနှစ်ခုစစ်စင်ရေးတာအခုလို့ပေါ်ထွက်မလာဘူး အခုလိုမအောင်မြင်ခဲ့ဘူးဆိုရင်အမေရိကန်တို့ကနေဒါတို့ဗြိတိန်တို့ကလည်းပဲအမ်အိုဂျီကိုတန်ခတ်ပိတ်ဆို့ရေးဝီဘူးအတွက်သူတို့တုတ်ဆိုင်နေဦးမှာပဲတွေ့ဝီနေကြဦးမှာပဲเนาะဒါကြောင့်နိုင်ငံရေးမှာတိုက်ဆိုင်နေဆိုတာမရှိဘူးဆိုတာအဲ့ဒါကိုပြောတာဒါတိုက်ဆိုင်ရင်ဖြစ်လာတာမဟုတ်ဘူးတမင်တကာကိုရည်ရွယ်ချက်ရှိရှိနဲ့ကိုဖြစ်လာတာเนาะ တက်တုံညာနှစ်ခုဆိုတဲ့မြောက်ပိုင်းမှာမိတ်တွေရဲ့ကြိုးစားအားထုတ်မှုဟာအင်မတန်မှကမ္ဘာလောကကြီးကိုရိုက်ခတ်သွားတဲ့အတွက်ကြောင့်အမေရိကန်ဗြိတိန်ကနေဒါတို့ကရော့ဒါဆိုရင်မင်းတို့နိုင်မှာသိကြသွားပြီကမ္ဘာကြီးကနိုင်မင်းကိုလောင်းတာလေတရုတ်ကလည်းနိုင်မင်းကိုလောင်းတယ်ကမ္ဘာကြီးကလည်းနိုင်မင်းကိုလောင်းတယ်အခုတရုတ်ဆိုရင်ကြည့်လေမင်းအွန်လိုင်းကိုထောက်ခံမလားတက်တုံညာနှစ်ခုကိုထောက်ခံမ
ตู้เนี่ยซีบัวอีดิเตยุเนี่ยซีบัวอีดิอ่ะจะคายมีมาสิเดกะชินมีมาสิเดแชมเปี้ยนเนี่ยเหมี่ยวปันอเศษปันมาสิไอ้တော့ยะคายมีเนี่ยกะชินมีเนี่ยแชมเปี้ยนเนี่ยเหมี่ยวปันอเศษปันကိုเท้งชุบทาเดตู้တွေเนี่ยပဲသူอ่ะစကားပြောတော့မှာသူစီဘွားရေးရင်းနှီးမြှုပ်နှံထားတဲ့နေရာတွေကို ပိုင်ဆိုင်နားတဲ့လက်နက်ကင်တွေနဲ့ပဲသူအလုပ်တော်လိုပါစကားပြောတော့မှာဘာနေရေးပိုင်ဆိုင်မှုမှမရှိတဲ့ဘာဆိုးမှုမှမရှိတဲ့မဲအောင်လိုင်းလိုកောင်းမျိုးနဲ့ဘသူကစကားပြောတော့မလဲစဉ်းစားကြည့်အဲ့တော့ဒီကနေ့အမေရိကန်ဘီတေကနေဒါကအမ်အိုဂျီကိုဒဏ်ခတ်ပိတ်ဆို့အရေးယူလာသည်တရုတ်ကြောင့်လဲပါတယ်တစ်တုံညာနှစ်ကိုမြောက်ပိုင်းမှာမိတ်တေရဲ့အောင်မြင်မှုကြောင့်လဲပါတယ် ယောက်ပိုင်းတစ်တုံညာနှစ်ကိုမြောက်ပိုင်းမှာမိတ်တည်းရဲ့အောင်မြင်မှုကြောင့်ဒါလေအခုတရုတ်ကတိုင်းသားတွေပဲပါလာတယ်နိုင်မြင်းကိုလောင်းဖို့လှုပ်လာတယ်ဟောအမေရိကန်ဘီတိန်ကနေဒါတို့ကလည်းပဲတိုင်းသားတွေပဲတိတိတသာကြီးပါလာတယ်နိုင်မြင်းကိုလောင်းကြီးထက်တယ်ဒါကြောင့်ဒီကနေ့အမေရိကန်ဘီတိန် ကနေဒါတို့ကအမ်အိုဂျီကိုတန်ခတ်ပိတ်ဆို့ရေးယူတာလေမင်းအောင်လာရဲ့အဆိုင်တက်တဲ့ကိုထိသွားပြီနော်မင်းအောင်လာရဲ့အဆိုင်တက်တဲ့ကိုနူရဝဲဆွဲဆိုတာအဲ့ဒါကိုပြောတာ
没有那个牛巴的什么外太衰了，不输多米啵，喏、嗯。这东家你公司的要那边没有来，等那个如果送来呀的路，按摩机一个的，等个倍数又来了叫多拉里别找多没，好、哦，人家开米椒狗年皮子的别找多没，零食的别找多没。这道理个啊，下一段道理个恁哪段？他叫这个呢，美利坚啊，倍数来着。按摩机呀，哎么咱嘛也把嘞，喏，按摩机，大家比如也看啦，哎么咱嘛也把嘞，哎哩按摩机，大家比如也有啊啥的，打，再有也拉起来么给木，再有那来塞，他叫，再有的答应他对八个巴拉嘞，再有的没有到来八个巴拉，怕披露嘞，都也西瓜伊的地。答应他的也难免的嘛，阿弥阿宗心里啊别的乱叫，他叫没有来碰表呗，没有来碰表呗。按摩机啊嘞，然后大家别说也有开嘞，一开面的嘞高没，个前面的嘞高没，前面的庙牌嘞高没，西牌嘞高没，啊高高多呗，没加个，这东西那个庙牌嘛没这个，别无论我要来了呗，买的那个要来了。别无论买的那个等下大比收耶，那比着呢爸妈不会着，查的嘛媒体那边查着嘞，查的嘛媒体那边查着嘞，他说没有来呀，啪啪个偷那道看看呀，他叫比澳洲巴拉呢挪威巴拉三家哈，比度的对，因为咱们按澳洲弄下高老的奥秘木古亚了，那么这个。这东家你看说的苗白马美的奥面目，那么那个按摩机一展开背手也有看样不？阿拉一么在骂过，牛到了爷，阿爷个阿爷个扒嘞吃里边撇嘞，喏，阿爷个阿爷扒嘞吃里边撇，他叫没有了呀，阿婆家嘞吐那开阿嘞，阿家嘞吐那开阿嘞，阿婆咪阿咪呢，阿婆看下嘞眉毛都撇你啊。没有那个眉毛路片的，啊，不好米做那个按摩机个，但看背手也有看嘞。奥米做那个，这东家那个苗白嘛没这个泡茶，他叫不好米奥米嘞，没有嘞，泡看你嘞眉毛嘞，多阿米没有来咯，喏，没有来咯，多阿米。哪只苦个？大概十八岁的人，你哪只苦个嘞？把古代。阿古不过在教门呢，那得连嘛，喏，这样有个比都欧洲一几年来的，不过来来高米，不过什么债务什么债务呢？阿古这样来这里，他说慢慢要你，比你阿里来才要你，阿古给不过在一大些没有那嘛的，大部分十的钱去包庇了，十块的不干，十交木那高包围，十块十三对的。这亏是在当地了呢，他不孤单也担心嘛。这家母那刚把的，这亏是在当地的。哎呦，不孤单嘛那边给俺们个铺的，哦，但哪样都铺的呀。他叫第一个呢，那个是生意做啥个？个前面呢，马里买毛布，下面呢，苗白嘛毛布，下面呢，西白毛布，但哪样都够铺的。比利亚的个嘞，啪啪个跑的，吉安用个嘞跑的，青个嘞跑的，格林尼个嘞跑的，比利亚的个嘞跑的，共跑的。比如美利坚个吧，稳跑来的，按摩机一个，单开倍数也有稳跑来，第二个嘞稳跑来的，那就没有嘞高米个，高米个，他叫这个嘞，这东家你可以实行一下，你啊国家没有那么好乎。他看过医院这些人呢，本来呢我对他说他比较过，他太浓，他比浓过，你呀，阿那么些个碰你啦，你呀阿那么些个碰你啦，你呀阿那么些个碰你。阿古，啥看你面子？你看那样的没有那样，把脱掉了是咯。给俺一包。他的塞他的哈，龙华你看他有没有肌肉？
တိမခံနိုင်တော့ဘူးဟင်တိုင်းသားလက်နက်ကိုင်းနေ KIA အပေါ်မှာသူတိခံထားရတာကြာပြီတဲ့အခုဒီပုံစံနဲ့သူတိမခံနိုင်တော့ဘူးမရောနိုင်ကနှွေဦးတော်လည်းရေးကြီးစဖြစ်တဲ့ကသူပြည်သူတွေကိုတက်လိုက်ဖမ်းလိုက်အကြမ်းဖက်လိုက်ဘုံကျဲလိုက်လုပ်နေတာလေဗမာမြန်တိခံတာရှိလို့လေအေးအခုစကတ်တရာလောက်သိခံပြီးသွားမှသူသိမခံနိုင်တော့ဘူးတဲ့သိမခံတဲ့ဒါပေမဲ့မင်းအောင်လိုက်ကရုံမာတယ်နော်ရုံမာတဲ့နေရာမှာနှစ်ယောက်မရှိဘူးဘုံလုံးပြည်သူတွေအပြော်မလွန်ချနဲ့အပြော်လွင်သေးတတ်တယ်ဘုံလုံးပြည်သူတွေသတိထားရမယ်အပြော်မလွန်ချနဲ့အပြော်လွင်သေးတတ်တယ်အခုငါတို့တော်လိုင်းကြီးဟာတော်တော်လေးကိုအောင်မြင်နေတယ်ဆိုပြီးတော့အပြော်မလွန်ချနဲ့အခုဟန်ကျဲဦးတို့ကလည်းပဲ Facebook ပေါ်ကပြည်သူတွေကိုအခုဖမ်းဆီးနေတယ်နော်နောက်တစ်ခုကမဲအောင်လိုက်ကညစ်တွန်းတွန်းပြီးတော့ဖုန်းတို့ပြည်သူတွေကိုဘုံကျဲတာလက်နက်ကြီးနဲ့ပစ်တာတွေလှုပ်လာလိုက်မယ်ဖုန်းတို့ပြည်သူတွေကအများနဲ့ညစ်တွန်းတွန်းခံနေရတယ်ပေါ့နော်ဒါကြောင့်ဖုန်းတို့ပြည်သူတွေအဲ့ဒီညစ်တွန်းတွန်းခံတဲ့မှာပါသွားရင်ဒုက္ခရောက်သွားနိုင်တယ်ဒါကြောင့်တတိထားကြပါလို့ဘဘုံအနေနဲ့ပြောကြလို့ရပါတော့။နောက်တယုတ်ကလည်းပဲမူဆယ်နဲ့ထိစပ်နေတဲ့သူတို့ရဲ့နေဆက်မှာတန်ချက်ကကားနေအခုစိတ်ရေးပြပြီးတော့လုံချိုကြီးယူထားတယ်။တယုတ်ပြည်ဘက်ထဲကိုကူးလာမှာဆိုလို့တယုတ်ပြည်ဘက်ထဲကိုကူးလာမှာဆိုလို့တယုတ်စစ်တပ်ကလည်းပဲတန်ကြက်ကားကားတွေနဲ့လုံချိုကြီးယူထားတဲ့စီးပြနေတယ်နော်စီးပြနေတယ်ဘာလို့ဆိုသူ့ရဲ့စီးပွားရေးတွေကလည်းပဲချမ်းမြေနယ်မြောက်ပိုင်းတို့အရှေ့ပိုင်းတို့ကရှိမြေနယ်တို့ရခိုင်မြေနယ်တို့မှာရှိတယ်လေနောက်တစ်ခုကမဲအောင်လိုင်ကပြောရတာမဟုတ်ဘူးဟိုမှာကရှိမြေနယ်မှာဆိုလို့ရှိရင်လည်းတရုတ်ပြည်ဘက်ထဲကိုလက်နက်ကြီးတွေကြအခုကိုကန့်နန်းရွှေဟော်ချင်းရွှေဟော်တို့မှာဆိုလို့ရှိရင်လည်းပဲတရုတ်ပြည်ထဲကိုလက်နက်ကြီးတွေကြဒါကြောင့်တရုတ်ကအခုစီးရေးပြပြီးတော့တခါတည်းကိုအစ်စ်အနေထားယူထားတာဘာဖြစ်လို့သူ့ဘက်ထက်ကိုလက်နက်ကြီးတွေရလာရောက်လာမယ်ဒါမှမဟုတ်စစ်ခွေးတွေကသူ့ဘက်ထက်ကိုထွက်ပြေးလာမယ်သူ့ဘက်ထက်ကိုဘုံကျဲမယ်ဆိုရင်တရုတ်ကပြန်ဆော်တော့မှမင်းအောင်နိုင်စစ်တပ်ကိုဒါကြောင့်အခုတရုတ်ကမူဆယ်နယ်စပ်မှာစီးရေးအနေထားအစ်စ်ပြင်ထားတယ်ဆိုတာနယ်ကျွန်လာတဲ့စစ်ခွေးတွေကိုဆော်လို့ချောင်းနေတာလေရင်နဲ့နယ်ကျွန်လာရင်လေရင်ကိုဆော်မှာပဲစကွေးတွေနေကြွန်လာရင်စကွေးတွေကိုသောမှာပဲအဲ့တော့နေကြွန်လာတဲ့စကွေးတွေကိုဟိုကဖမ်းပြီးတော့အကုန်သောမှာပဲเนาะတရုတ်ကလည်းအသင့်ပြထားပြီနောက်တစ်ခုဝါကလည်းဒီကနေ့ပါပြောတဲ့ဆိုတော့ကုံချောင်းပဲဖြစ်ဖြစ်လေချောင်းပဲဖြစ်ဖြစ်နေကြွန်လာလို့ကတော့ဝါကလည်းသောမှာပဲတဲ့အခုဖြစ်နေတဲ့ပြဿနာထဲမှာ तू မပါဘူးတဲ့အေးကုန်းချောင်းကပဲဖြစ်ဖြစ်လေချောင်းကပဲဖြစ်ဖြစ်နဲကြော်လာလို့ကတော့ဆော်မှာပဲတဲ့အဓိကပြောချင်တာကမင်းအောင်လိုင်းကိုပြောချင်တာမင်းအောင်လိုင်းစစ်တပ်ကကောင်တွေကလေချောင်းနဲ့လေရင်ပေါ်ကတွစ်ကြရအကုန်လိုက်ပြစ်တာလीနော်တွစ်ကြရအကုန်လိုက်ပြစ်တာဝါမှာကလေရင်ပြစ်တဲ့လက်နက်တွေရှိရလीအဲ့တော့ကုန်းချောင်းကပဲဖြစ်ဖြစ်လေချောင်းကပဲဖြစ်ဖြစ်ရန်ဆလာရင်နဲကြော်လာရင်တွစ်ကြရလိုက်ပြစ်ပြီးဖျက်ဆီးခဲ့ရင်ဝါကငိမ့်ငိမ့်မှာမဟုတ်ဘူးတဲ့စော်မှာတဲ့အစ်စ်နေထားပြင်ထားပြီးသွားပြီအဲ့တော့အခုစစ်ခွေးတွေတရုတ်ဘက်ကိုပဲနေကြောကြောဝါဘက်ကိုပဲနေကြောကြောဝါရောတရုတ်ရောကစစ်ရေးအစ်စ်ပြင်ထားပြီးသွားပြီအေးစစ်ခွေးတွေနေကြောလို့ကတော့အဖောက်ခံရမှာဟဲ့အတုတ်ခံရမှာပဲနော်ဒါကြောင့်အခုတစ်တုံညာနှစ်ခုစစ်စင်ရေးကဘလောက်တော့အောင်မြင်လဲဆိုရင်ကမ္ဘာလောကကြီးကတော့ရိုက်ခတ်သွားတယ်ကမ္ဘာလောကကြီးကိုတော့ရိုက်ခတ်သွားတယ်။တစ်တုံညာနှစ်ခွေရဲ့ရလက်ဟာဘုံတို့ຫນွေဥတော်လည်းဤအတွက်အင်မတန်မှကြီးမားတဲ့ရလက်တစ်ခုဖြစ်တယ်။ဘုံတို့ပြည်သူတွေမင်းအောင်လာရဲ့ဝင်းငွေတွေမင်းအောင်လာရဲ့လက်နက်ခဲရဲ့မိကြောက်ကုန်ချမ်းတွေမင်းအောင်လာရဲ့တင်ပို့နေတဲ့လင်းစည်းတွေဒီလမ်းကြောင်းတွေကိုပါ MOG ဤကဖြတ်တောက်ပြီးသားဖြတ်သွားတယ်အဲ့ရာကိုင်နှုံးဖြတ်တောက်တာတော့မရနိုင်ဘူးပေါ့နော်ဒါပေမဲ့ရာကိုင်နှုံးတော်တော်များများရာကိုင်နှုံးကြီးကြီးမားမားတော့လုံးဝဖြတ်တောက်နိုင်တယ်လုံးဝထိကြိုက်သွားတယ်နစ်နာသွားတယ်ပေါ့နော်ဒါကြောင့်
MOGE ကြောင့်လည်းပဲမင်းအောင်လှိုင်ကဒေါ်လာရောနော်လက်နက်ခဲမီကြောင့်ကုန်ရဲမီကြောင့်ပေါ့ လင်းစီတွေရောတော်တော်လေးကိုအရှိုက်ရှိပြီးတော့နှင်းနာသွားတယ်မြေပြင်မှာလည်းပဲတစ်တုံညာနှစ်ခွေရဲ့စစ်စီရာရှမ်းပြည်နယ်မြောက်ပိုင်းမှာရောရှမ်းပြည်နယ်အရှေ့ပိုင်းမှာရောကချင်ပြည်နယ်မှာရောစကိုင်းတိုင်းမှာရောတနင်္ဂနွေလိုအတိုင်းအတာတွေနဲ့အောင်မြင်လာတယ်ကုဆိုရင်စခန်းသိမ်းတိုက်ပွဲဆိုတာကိုကရိုးသွားပြီ ไอ้แค่ปูอึดเนี่ยตัวไปสะคันใต้ไต่ป่วยหมดโตกูอ่ะปีเนี่ยใต้ไต่ป่วยผิดตัวไปชั้นปีเนี่ยเหมี่ยวไปชั้นปีเนี่ยอชิไปอ๋อปีเนี่ยใต้ไต่ป่วยเราผิดตัวไปสะคันใต้ไต่ป่วยสรุปเตะๆเลยไปสิตัวปีเนี่ยใต้ไต่ป่วยสรุปอจี้ผิดตัวไปไอ้တော့อกุชั้นปีเนี่ยเหมี่ยวไปเนี่ยชั้นปีเนี่ยอชิไปมาสึกควยฤทธิ์ทิ้งชุบท้านไหนน่ะสรุปเปลี่ยนอู้เลยมั้ยจันทร์เนาะ ไอ้เปลี่ยนอู้เลยมั้ยจันทร์เนาะไอ้เปลี่ยนอู้เลยกูเลยไปมาจากินติดตุงญาณนึกก็มาอเมริกายောက်ลาတော့มั้ยยောက်ลาတော့มั้ยโหว่ากะฉินเนี่ยยะคายก็เลยไปสกายไดมักก็อกูဝင်ลาบิติดตุงญาณนึกก็สิสิยาบ้ายมาอเมริกาเลยไปอกูเปลี่ยนอู้เลยเนี่ยมันเดลีกูตะคาซิ้นลาแกบิซิ้นลาแกบิถ้าอย่างมาจากินหนีไปแล้วกูหนีๆไปจันทร์เนาะ มาจากินหนีไปแล้วกูหนีๆไปจันทร์เนาะไอ้เฉยมาแม้ออนไลน์ด้วยดอลลาร์ยาบอกยาลั่นก็เลยเป็ดตัวไปลั่นน่ะแค่มีจอกกုံแจ้งปิซี้ยาบอกยาลั่นก็เลยเป็ดตัวไปเลซีดิเวลุยาได้ยาบอกยาลั่นก็เลยเป็ดตัวไปสวยตลอดเลยอาศัยที่ตัวมาบ่ตะกวินเนี่ยกูยောက်ตัวมาบ่เนาะถ้าเจ้าแม้ออนไลน์อ่ะมาจากินดีๆ ตละนั่นละอึ่มมากูตะกวินเนี่ยกูยောက်ตั้วနိုင်တယ်နေပြီးတော့กูဝိုင်းမိပြီးတာဖြစ်သွားနိုင်တယ်အခုပကိုးမှာလည်းပဲ KNU နဲ့ PDF တွေကစော်တယ်เนาะအဲ့တော့အေယာဝတီတိုင်းတနင်္လာရီတိုင်းပကိုးတိုင်းရန်ကုန်တိုင်းအဲ့ဒီတိုင်းကြီးလေးတိုင်းကလည်းမဲအောင်လိုက်မထိန်းချုပ်ထားနိုင်ဘူးအဲ့ဒီတိုင်းကြီးလေးတိုင်းကလည်းတစ်တုံညာနှစ်ကိုစစ်စစ်ရေးဆိုပြီးတော့ဘုံလို့တက်လာမှာပဲ ก็สกายไดมะกวยไดมันเดลีไดก็เลยอกุติตุงญาณ2คนสู่ตัดละเลยกะชิมิเนี่ยก็เลยตัดละชิมิเนี่ยเหมี่ยวป้ายก็เลยตัดละเลยอาชีพป้ายก็เลยตัดละชิมิเนี่ยก็เลยตัดละเลยกะยาบีเนี่ยก็เลยตัดละเลยกะยินบีเนี่ยก็เลยตัดละเลยสู่ไม่เอาไหนก็นอกซุบะมาตั้วซุบเลยเนบีรอมะจันทร์เนาะเลยเนบีรอมะจันทร์เนาะไอ้တော့อกုံลงก็หนีบีรอมาลาซุมาติตุงญาณ2คน เนาะแล้วติดตรงญาณนึกก็สิทธิ์เสียอกุโลหนีไปแล้วมาล่ะสมมาไอ้ตัวล่ะไอ้ตัวเมี้ยงอะไรก็เจ๊งติบ่ดีตะละตะละด้วยมากูตู้เยสลันปี้ซုံးน้อมมาเว้ยตู้เยบวชตะคู่ปี้ซုံးน้อมมาเว้ยบะโลปี้ซုံးมะเลยสรากะรอบ่าวมึงรู้ใส่เวตะซาเนี่ยดาสอดจี้อ่ะบ่าวเนาะ เตจาดากะรอดาล้ําเมียอารมณ์หนีไปรอตุสรว่าเตจาตัวไปลงว่าเตจาตัวไปบ่เนาะถ้าเจ้าตะนี้ตะนี้มีนี่ตุ่ยนี่ยะดาบ่งนูเปาะเสียอีจงเสียเราบ่ရှိตะนี้ๆสึกควยนี่ล่ะสะค้านนี่ทาไปถั่วไปเตยยิงจี้นี่ไล่ลั่นแน่ฉะไปอัญญะขันเนาะตะนี้ๆเตยได้สึกควยมาตานี่อ่ะอะหมายอีตะนี้ๆ ไปเสียมีได้ลักษณะแค่มีจอกนี่ก็เลยอะหมายโหรองก็คือสึกควยเนี่ยติงกาตะซีเป็ดซี้พูดสรว่าเหลือได้เกษตรพอกูดี 6 เดือนเนี่ยติงกา 6 ซี้ผิดตัวไปเปี้ยนเนี่ยตะนี้กูตะซีโนติงกา 6 ซี้ลักษณะแค่มีจอกสรว่าก้าเนี่ยไต่หลุดออกไม่กုံเน้ดาหมอโอเคไอ้တော့อลิ้นวินเนี่ยสึกควยนี่ก็เลยไม่เน้อูไม่เน้อูเลย ไอ้တော့အခုမင်းအောင်လာကအကြံကုန်ဂလုံစားချက်အကြံကုန်ဂလုံစားချက်ဘာဆက်လို့လို့လုံးဝမသိတော့ဘာကြံနေထုတ်နေလဲမသိဘူးဟိုလိုခွကြစ်ခွကြံနေထုတ်နေလဲခွကြစ်ခွကြံနေထုတ်ပြီးတော့ပြည်သူတွေကိုရှုံးမဲ့ပြီးတော့ဒီတိုင်းပြည်ကိုကငါမှမအုပ်ချုပ်ရတော့ငါမှမပိုင်တော့ငါလည်းသေးရတော့မဲ့အတူတူကဲပြည်သူကိုအကုန်ဘုန်းရဲကွာဆိုရင်ဘုန်းတို့ပြည်သူတွေအထိနာမှာအဲ့တော့ဘုန်းတို့ပြည်သူတွေက ไม่เอาล่ะญิตต้นต้นเนี่ยแหละไม่ป่าอ่ะอ๋อตริทาไปแล้วหนีไปจ้าอะน่ะตึกเยี้ยจี้เด้ป่ะแล้วปี้กันนี้เลย
ဆက်ရှင်တက်နေပဲเนาะပြီးကန်ဒီလေးဆက်ရှင်တက်နေပဲเนาะအဲ့တော့ဘုန်းဘုန်းတို့ဘာပဲပြောပြောတစ်တုံညာနှစ်ကွန်းစစ်စင်ရဲ့လမ်းများအားလုံးနေပြီးတော့လို့ဆိုတာတကယ်ကိုဒါဖြစ်လာခဲ့ပြီညမာနိုင်ငံအရှိဘက်ကပဲကြီးကြီးနောက်ဘက်ကပဲကြီးကြီးတောင်ကပဲကြီးကြီးမြောက်ကပဲကြီးကြီးလမ်းများအားလုံးဟာနေပြီးတော့ဥတည်နေတာနေပြီးတော့ဥတည်နေတာเนาะကြားထဲမှာဘာမှကိုမကြံတော့ ကျမ်းမာကျမ်းမာဘာမှမကြံတော့ဒါကြောင့်ဒီတလနှစ်လအတွင်းမှာပဲຫນွေဥတော်လိုက်ရဲ့အဆုံးဖြတ်ဟာအဖြူအမဲတက်တက်ကွက်ကွက်ကိုအာလုံးပြီးဆုံးသွားနိုင်တယ်ဆိုတာကိုဘုံဘုံပြောပြရင်းနေပဲဖုံးရဲ့လိုက်ကလေးကိုအဆုံးသက်လိုက်ပါတယ်ဗျာအာလုံးပြီးသူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါစေ